ဘယ်မောင်းကားယူရဲဆိုရင်တော့ Wiper Lever က Street Iron ရဲ့ညာဘက်ခြမ်းမှာရှိတာဖြစ်ပါတယ်။အရင်ဆုံး Wiper Lever ကိုကြည့်လိုက်မယ်ဆိုရင် MISD OFF IND LOHIN ဆိုပြီးတော့တွေ့ရမှာဖြစ်ပါတယ်။ဒီ OFF ဆိုတာကတော့ဒါဒီ Wiper Lever ကိုဘာမှမသုံးရသေးတဲ့အနေထားပေါ့နော်။ Wiper Lever မှာရှိတဲ့ MISD Function ကတော့ Lever Down ကိုတွန်းလိုက်မယ်ဆိုရင်ဒီ Wiper Down က2ချက်3ချက်လှုပ်ရှားသွားမှာဖြစ်ပြီးတော့အလိုလျောက်ပြန်ပိတ်သွားမှာဖြစ်ပါတယ်။ဒီ IND ဆိုတဲ့ Function ကိုယူလိုက်မယ်ဆိုရင်တော့ရှေ့ကWiper down ရဲ့လှုပ်ရှားမှုကခဏနေနေလေးစတင်လှုပ်ရှားလာမှာဖြစ်ပါတယ်။ဒီ intermittent function မှာရှေ့က wiper ကိုအနည်းငယ်ပြုလုပ်ခြင်းနဲ့ဆိုရင်အခုမြင်တွေ့ရတဲ့ခလုံလေးနဲ့ခုလိုမျိုးကစားလို့ရပါတယ်။ဒီ allo ဆိုတဲ့ function ကိုရွေးလိုက်မယ်ဆိုရင်တော့ဒီ wiper ရဲ့လှုပ်ရှားမှုကကြတော့ရှေ့ရထက်အနည်းငယ်လေးပုံမြင်လာမှာဖြစ်ပါတယ်။နောက်ဆုံးတစ်ခုပြုတဲ့ hi ဆိုတဲ့ function ကိုရွေးလိုက်မယ်ဆိုရင်တော့ရှေ့ရနှစ်ခုတက်ပုံမြင်ဆန်လာမှာဖြစ်ပါတယ်။ဒီ function တွေကတစ်ခုခုကိုရွေးထားပြီးတော့ပြန်မတွေ့Wiper ရဲ့လှုပ်ရှားမှုကအသက်ဝင်နေမှာဖြစ်ပါတယ်။ Washer ကိုအသုံးပြုဖို့ဆိုရင် Lever Down ကိုအခုလိုဆွဲထားလိုက်တာနဲ့ရှစ်လီကာမန်ဆင်းနေတူ Wiper Down ကလှုပ်ရှားလာမှာဖြစ်ပါတယ်။ပြန်လှုပ်လိုက်ရင်တော့အလိုလျောက်ပြန်ပိတ်သွားမှာပါ။အနောက်ဘက်ကအမှန်အတွက်ဆိုရင်လည်းရှေ့ကလိုမျိုး function တွေပါပါတယ်။ဒီ intermittent function ကိုယူလိုက်မယ်ဆိုရင်ရှေ့မှာပြောခဲ့သလိုပဲ Wiper လှုပ်ရှားမှုကအချိန်တစ်ခုရောက်တိုင်းခဏနေနေအလုံးလုံးနေမှာဖြစ်ပါတယ်။ခုလိုမျိုး Lever ထိပ်ကအပေါ်ဆုံးဒါမှမဟုတ်အောက်ဆုံးကိုလှည့်ထားမယ်ဆိုရင်စီးရင်တည်းတူနောက်ဘက်က wiper down ကလှုပ်ရှားလာမှာဖြစ်ပါတယ်